ဒီကျွတ်တင်မဲ့ပေးပိုင်권ရှိတဲ့သူတွေကတော့ကာယီတက်မတော်သားများနဲ့အတူနေအိမ်တောင်စုဝင်များခါခွေမဲဆန္ဒနဲ့ပြင်ပရောက်ចောင်းသားများကငယ်မဲဆန္ဒနဲ့ပြင်ပရောက်တင်တန်းသားများကာယီမဲဆန္ဒနဲ့ပြင်ပရောက်အခြားမဲဆန္ဒရှင်များငအချုပ်ခံနေရသူများစလုံးဆေးရုံသို့တက်ရောက်နေရသောအတွင်းလူနာများစလိန်အစိုးရ၏ခွင့်ပြုချက်ဖြင့်နိုင်ငံပြင်ပတွင်ရောက်ရှိနေသူများ